Hello, Minglaba. Luandim LCCI Training Center. Luandim Education Center ni Joso Bare. Ku siap jojin naga. Online tena computer basis ko telo yare sore jang le jojin naga. Di computer che khan tena ka shit tan ne atap no. Sani sabi ro telo yame bedu maso ba. Online pi de tu jang ko jai den ko shi den ni yama. Bena inga ma be shi shi be miu ma be shi shi. Online internet yame kuma di computer talong phip phip shi me do mo phone to khu shi me so yin at de ne di a che ka dinang ko le la lo ya de dai ba computer tin nam phit de twa cham computer talong do shi phou lo at de de ke lo ko ma computer ma shi te lo chou pi lo le la chin na so le ya de phone talong than ne le la lo ya ba de computer che kan online tin tan ka be lo le la ya mle so lo learning website the ko ko ye email gmail na phip phip win ya ma phit de tin nan chao at da ne ကိုရဲ့ email ထဲကိုစာရောက်လာမယ်အဲ့ဒီစာထဲမှာ link လေးရှိတယ်အဲ့ဒီ link ကိုနှိပ်ပြီးတော့ကိုက password အတစ်တစ်ခုထပ်ပေးရမယ်အဲ့ဒီ site ထဲကိုကိုကအများရန်ပုံမှာဝင်ပြီးလက်ယုံမဲ့ဖြစ်တယ်အဲ့ဒါ learning website ဖြစ်တဲ့အတွက်ကြောင့်ဆရာတို့တင်တန်းကြောင်းနဲ့ဆရာတွေနဲ့ထိတွေ့ဆရာမလို့တော့ဘူး zoom လိုမျိုး live မဟုတ်ဘူး messenger group ကနေစာတွေပို့တာအဲ့လိုမျိုးမဟုတ်ဘဲနဲ့ဒီ learning website ထဲမှာတကယ့်အကြောင်းတက်တဲ့အတိုင်းပဲအဲ့ဒီထဲမှာ chapter 1 chapter 2 ဆိုပြီးအစင်လိုက်ရှိပြီးသားဖြစ်တဲ့ chapter 1ကိုပြီးမှ chapter 2ကိုဆက်ပြီးတော့လေ့လာလို့ရမယ်ပေါ့နော်အဲ့ဒီပုံစံတိုင်းတစ်စင်းတစ်စင်းတွားမယ်နောက်ဆုံးအားလုံးပြီးတဲ့အခါမှာ certificate တင်တဲ့ဆင်းလက်မှတ်ရောတခါတည်းတိုင်ရမှာဖြစ်တယ် online ဖြစ်တဲ့အခါမှာသူတို့ learning website နဲ့တင်တာဖြစ်တဲ့အတွက်ကြောင့်24နာရီလုံးလုံးကြိုက်တဲ့ချိန်ဝင်လို့ရတယ်အဲ့တော့ဆိုလိုတာကအပြင်ကျောင်းမှာသူတို့ကျောင်းမှာတင်ပေးတဲ့အခါမှာကွန်ပျူတာချိန်ခန္တီတန်းကိုတရက်ကိုတနားရီခွဲနဲ့တလတင်တာဖြစ်တယ်တပတ်5ရက်ပေါ့တလတင်ကြတယ်ဆိုတော့ဒါပေမဲ့ဒီ online တင်တန်းကိုဆရာတို့ကအချိန်ဒီ website ထဲကိုဝင်လို့ရမယ့်အချိန်ကိုနှမျိုးပေးထားတယ်အချိန်ရမယ့်တူအတွက်3လဆိုတာကတပတ်ကို2ချိန်လောက်တက်ရင်3လအတွင်းမှာပြီးမှာဖြစ်တယ်2ချိန်ဆိုတော့1ချိန်ကိုတစ်နာရီလောက်ပဲအချိန်ပေးလို့ရတယ်ဥပမာတပတ်ကို2နာရီပဲအချိန်ပေးတော့3လနဲ့ပြီးမယ်ဆိုလိုတာကတကယ်လို့ခမားကနေ့တိုင်းတနေကုန်အားရယ်ဆိုရင်ဟိုတရက်နှစ်ရက်ထဲနဲ့လည်းပြီးနိုင်တယ်။ online ရဲ့အားသာချက်ကပေါ့နော်။အဲ့လိုမျိုး။ဒါပေမဲ့အချိန်တိတ်မရဘူး။ဥပမာတပတ်ကိုတစ်ချိန်တပတ်ကိုတနားရီလောက်ပဲဒီကွန်ပျူတာကိုလေ့လာလို့ရမယ်အချိန်ရမယ်ဆိုတဲ့သူတွေအတွက်ကကြတော့ဆရာတို့နောက်ထပ် plan B ကကြတော့၅လအချိန်ပေးထားတာဖြစ်တယ်။ဒါပေမဲ့၃လ plan နဲ့ငါလား plan ကကျတော့ဈေးနှုန်းကမတူဘူးဖြစ်တယ်။တင်တန်းကြေးတွေကကျတော့ဒီအကြောင်းမှာကိုယ်တိုင်တက်တက်နှုံထားထက်ထက်ဝက်လောက်တက်တာမှာဖြစ်တယ်။အများကြီးတက်တာတယ်။အဲ့တော့ကိုရှိတဲ့နေရာမှာဖုန်းတစ်လုံးရှိုံနဲ့ကွန်ပျူတာအခြေခံကိုလေ့လာလို့ရမှာဖြစ်တယ်။အဲ့တော့ဒီကွန်ပျူတာအခြေခံ online တင်တန်းကိုတက်ကြည့်ပါ။အဲ့ဒါကြောင့်အထူးတက်တာတဲ့ဈေးနှုန်းနဲ့ကြိုက်တဲ့နေရာကြိုက်တဲ့နိုင်ငံကြိုက်တဲ့အချိန်မှာကိုကြိုက်တဲ့အချိန်မှာလေ့လာလို့ရမယ်။online တင်တန်းလေးဖြစ်တယ်ကိုရဲ့အချိန်ပိုလေးအတော်အတွင်းမှာဒီပညာရက်ဒီကိုလေ့လာလို့ရမှာဖြစ်တယ်နောက်ပိုင်းကျရင်ဆရာတို့တခြားထားတွေလည်းအဆင်ပြေပြီလို့ထပ်ပြီးတော့လေ့လာလို့ရမှာဖြစ်တယ်အားလုံးကျေးဇူးများတင်ပါတယ်